မြို့သားပြည်လည်တင်းမြတ်ရေးအတွက်2008ဖွဲ့စည်းပုံအခြေခံဥပဒေအောက်ကနေဆွေးနွေးမယ်ဆိုရင်စစ်မှန်တဲ့ Federal Democracy မတည်ဆောက်နိုင်ဘူးလို့ဦးမြအေးကပြောပါတယ်။ဒီသတင်းကိုတော့အောင်သူကပေးပို့ထားပါတယ်ရှင်။ဂျော်လာ24ရက်နေ့ကပရရဲ့ဟိုတယ်မှာလုပ်တဲ့မြို့သားပြည်လည်တင်းမြတ်ရေးနဲ့လူငယ်တွေရဲ့အခမ်းအနားဆွေးနွေးပွဲမှာဦးမြအေးကအခုလိုပြောဆိုခဲ့တာပါ။ဒီပြည်ပြည်ရဲ့လူနေရေးလိုအပ်ချက်ဟာ Federal နဲ့ကိုက်ကြည့်တဲ့ဖွဲ့စည်းပုံပြန်ပေါ်ပေါက်ရေးပဲဖြစ်တယ်။အပယ်ရနဲ့တိုက်ရည်တဲ့ဖွဲ့စည်းပုံကြီးကပေါ်ပေါက်ရေးအတွက်ကို27ပြည်လုံးကြီးကမှဘာဖြစ်လို့ဆွေးနွေးနိုင်တာလဲဆိုတော့ကျွန်တော်တို့မြေဖို့ထုတ်ရဖြစ်တယ်ကျွန်တော်မြင်ပါတယ်ဒီ MCA စာချုပ်ကြောင့်ဆွေးနွေးပွဲဖြစ်လာတယ်မှာဖွဲ့စည်းပုံကြီးပြင်မယ်ဆိုပြီးတော့ကြွေးကြော်ခဲ့တယ်ဖွဲ့စည်းပုံတကြောင်းမှမပြင်နိုင်ခဲ့တဲ့ဆွေးနွေးပွဲကြီးကြာလေဒီတိုင်းအင်အားအင်အားစုတချို့ရဲ့အင်အားကြီးချိန်တယ်ပြီးပြတ်ဖြစ်သွားတယ်ဥပမာကြာ UNFC ကျွန်တော်ထောက်ကြရဆိုတော့ဒီပေါ်မှာတိုင်းရင်းသားတွေရုံချင်းမှုကဘယ်လိုရှိမှာလဲ။တနင်္ဂနွေလုံးပြည်ခက်တိုက်ခိုက်မှုရဲ့စည်ရေးသဘောတူစာချုပ်ရဲ့ဆွေးနွေးပွဲတွေကနေ2008ဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်နိုင်မှုနဲ့နှစ်ပေါင်း80ကျော်ပြည်တွင်းစစ်ကိုချုပ်နှိမ်မှုအစိုးရကကြိုးစားလှုပ်ဆောင်နေပေမဲ့လက်ရှိအချိန်မှာ NCA လက်မှတ်ထိုးထားတဲ့သူတွေနဲ့ပါစည်ရေးအရာတင်းမာမှုတွေရှိနေခဲ့တာပါ။ Federal စနစ်ရဲ့အခြေကအုတ်နေဖြစ်တဲ့ဝင်လေထွက်ပေါ်လာအောင်ဥတီကြိုးပမ်းသွားဖို့ညွှန်မှတ်ထားပါတယ်။စီရေးအကဲခတွေကတော့လက်ရှိအစိုးရရဲ့ငြိမ်းချမ်းရေးလုပ်ငန်းစဉ်ကရှေ့မတိုးတော့မဆုတ်ဖြစ်နေတယ်လို့တုံ့တက်ကြတယ်လို့တချို့ကတော့နောက်ပြန်ဆုတ်နေတယ်လို့တုံ့တက်ကြပါတယ်။လူပေါင်းတက်ဒီမိုကရက်တစ်ပါတီဥက္ကဋ္ဌဦးအောင်မိုးစောကတော့လက်ရှိ NCA လုပ်ငန်းစဉ်ကိုပြန်တုံ့တက်ဖို့လိုတဲ့အပြင် NCA ကတိုင်းပြည်တို့အပြည့်ရဖို့လှုပ်ဆောင်နေတာလား။တိုင်းပြည်တည်ဆောက်ဖို့အတွက်အမျိုးသားပြန်လည်တင့်မြတ်ရေးကိုလှုပ်ဆောင်နေတာလားဆိုတာမတည်ခွဲဘူးလို့ပြောပါတယ်။ဒီ NCA process ကအပြစ်ကရရေးတကယ်ပဲသွားနေတာမတော်ဘူးလားဆိုတော့မိမတို့ကြာပြင်နေတယ်။ဒီ NCA process တစ်ခုတည်းနဲ့တော့ငင်းငယ်ရောက်မြို့သားပြန်တဲ့တင်ရဲဖြစ်ဖို့ဆိုတော့ခက်လိုက်တယ်ကျွန်တော်တော့အဲ့လိုဖြစ်ပါလေ။အပြည့်အခက်ရစေးရေးလှုပ်ဆောင်နိုင်ခြင်းကငင်းငယ်ရရတာမဟုတ်ပဲငင်းငယ်ရရဖို့အတွက်ဆက်ပြီးလှုပ်ဆောင်ရမယ့်လုပ်ငန်းစဉ်တွေအများကြီးရှိနေပါသေးတယ်။စာချုပ်ပါဂရီကဝတ်တွေအတိုင်းဆောင်ရွက်နိုင်မှငင်းငယ်ရကိုရှောင်လန်းနိုင်မယ်လို့ရှန်တိုင်းသားများဒီမိုကရေစီအဖွဲ့ချုပ်အသွင်ရမှုကပြောပါတယ်။ဒီလိုစာချုပ်ဆိုတော့ဒီကိစ္စကိုဒီနေ့ကတော့ပေါ်နိုင်နေဒီကတော့မြန်မာမိသားစုတို့ဘာသာ natural စာချုပ်ချုပ်ကြတယ်တကယ်ကြည့်ကြအောင်နောက်တစ်နေ့ကျပြန်ချတယ်ဆက်တာဘယ်လိုမှားတယ်ပြန်မှလည်းတော့ကြောညိုဒါပေမဲ့ဒီပြည်ပြည်သားပြီးတော့ဆက်မှတ်ထိုးထားပြီးတော့အပြည့်အဝနိုင်ငံတော်ကြီးညာပြီးတော့နောက်တစ်နေ့ကျချတယ်ဖြစ်တယ်ဒုတိယအကြိမ်27ပြည်လုံးညီလာခံကနေနိုင်ငံရေးသဘောတူညီချက်38ချက်ရရှိထားပြီးတတိယကြိမ်27ရာစုပြည်လုံးညီလာခံကိုဇူလိုင်ဒုတိယပတ်မှာလှုပ်ဆောင်ဖို့အစိုးရကစီစဉ်နေပါတယ်ကျွန်တော်အောင်သူပါခင်ဗျာ